Mingalawa, July 2nd, Yanni Banti, Nasonia, Pirin, the Indigo, Tin Sabi Barome, General Suduoma. Second cigar, ain't also seen the Cockambo, Pinsin, Nivare. Oxygen, loan out there, so they Piosu Jane. See, I want to go, contrasting in a cam, so they Piosu Jediha, Yambinia, Anirago, Piani, Yellow, and Yuji, Jamai, Winjiga, Wipan Library. D. Johnny Bawin, Nasonia, Pirin, the Indigo, Tin Sabi Barome. The Yasin and Swain, Winjitanaga, Ayashi, Sangayago. Sharugani Tobe Lejo, Amuda Ninu Isuya, Clear Sinne, Swain Wuji Tanaga, Digani, Jinya Library, A Jongaro, Sirian Winani Ibo, Pinde, Chinchamuri, Bilobi, A Jamba Sekonsi Dra, Sala Aloga and Binida, Janglu Diaware. Clear Siswa Simaye, Clear Sita Apolu Yine, Gugaye, Shia Lear Sit Conde for Yi Tanariga, Nunjayi Mujo Tonya, Jango Ne Mandali, Clear Sita Abbey Corporation, Shai Ogota Neyao. Wunji Yong to dear Amira Dumon Deodugo, Sharugani Tobe later lep Chibarekmia. Nimanangama oxygen long out there, Sure Piosu Jane. Saving Yashinigo, can't rise in a can, Dome Sure. Sekonsi Ogodai Piosu Jediha, Yambinia Amyo Mine, Saving Yasanya Tochamu Emdama Anelu Biora Pidelu, and Yuji Jama Wunjiga, Wipan Library. Nimanangama, Kove Gusamune, this old Uiha, the Nita the Nip, Pumu Suyola, Shinidin and Padalo. And Yuji Suya Pueka, Pinya in a Jama Wunji, Doubtas always so good, Mizimaga Sutton, Mimi and Havare. A Jubi Matare, Daule Matibe, the Sagasaga, the Ogataga, the Mayo Nanga, the Oxygen Laubare Lu Pura, Totoli good, Yampinya, Nebido, Tule, Naga, Brurimia, Twitcher, Bidle, Matibu. Any case a loa. Elu Piora ha totoli go Darwin you mu Darwin Kamu made a little mine. A day bega duri oxygen mayabe tijin ti sure to form you penny abye. Nyambienya amyo miene sibienya ne patabi twemu chemuri de Mashi Wulu Haga Tonoru Mini Arabia to not roli a hundred pate or say makaumboya, no? Elumu to kiroare apia. Ero oxygen at the kerano Luna Tauna positive pie. Sinajibo, oxygen, don't leave on a nezon lura, salinari. And are you, pinsen metal, to no rudunga, salinari, pin harebian, oxygen, putti, who see you in my lighter, the aculeside, that habi dari. Time we are out, liquid oxygen, two bean tire, maybe. Liquid oxygen, eh, and anyani, two wet harm, a two toad harm, a two suzon time, and are you, machine, a good luria, a shuara. Oxygen, Shulumia, Pianida Bono, so that I don't know in a utopia genava. Not to Kuaro, who Tenoru, who the contrite, the sea when you do not beauty, contrite Necorea, but the bita who to Mamede who to not at Yopiara. Seaman can wemune but the beaten of Yopianida. Seaman can wemune but then. This Tiamia Lurie, Mitari, Sirenario, Pesane Wilumiauli. No picket as we are, Panema, where get a mobu. ဒီကြဲတဲ့အစိုးရကတော့ဒေါ်စန်းစုကြည်တို့ကပြည်သူလူထုကိုဒါကိုလူတွေလူတွေလို့ပြောလိုက်တာနဲ့ရောက်လာတာပဲလေနေမဝင်ဘူးเนาะနေမဝင်အလှူရှင်တိုင်းပြည်ဆိုတော့ကျွန်တော်တို့တိုင်းပြည်လေနေမဝင်ငယ်မှာအကုန်ရတာအဲ့ဒီလိုမျိုးအခုဟာအဲ့လိုမျိုးကျွန်တော်တို့တွေရဲ့မေတ္တာတွေစေတနာတွေဝယ်လို့မရဘူးလေကျွန်တော်တို့မေတ္တာစေတနာတွေသူရအောင်ယူတယ်နဲ့နေနဲ့လုံးဝရမှာပေါ့เนาะအဲ့ဒါကြောင့်ကျွန
ကျွန်တော်ရဲ့ညနေပိုင်းထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဆရာကြီးဒေါက်တာဇော်ဝေစုံနဲ့အင်တာဗျူးပြေဆုံးကိုမြစည်းမတီဗီမှာထုတ်လွှင့်ပြသဖို့ရှိသလိုမြစည်းမဖေ့စ်ဘွတ်မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ရှာကုန်မြို့နယ်လူလူရဲ့အင်တာဗျူးစီးရင်းတွေကိုကောက်ခံပြီးဇူလိုင်19ရက်နေ့နောက်ဆုံးထားပေးဖို့အောက်ခြေအုပ်ချုပ်ရေးယုံတွေကိုမြို့နယ်အထွေထွေအ
ဒီအချိန်မှာကိုဗစ်19ကရောဂါမြင့်တက်နေခြင်းလည်းဖြစ်တာကြောင့်စည်ရင်ကောက်ယူပြီးတော့ဓာတ်ပုံနဲ့တကွာသင်ပြဖို့ကိုညွှန်ကြားစာမှာပါရှိကြောင်းသိရပါတယ်။ကိုဗစ်ကာကွယ်ဆေးထိုးဖို့စည်ရင်လာကောက်တာသိရတယ်လို့သတင်းရင်းမြစ်တစ်ခုကတော့ပြောပါတယ်။ဒါပေမဲ့လူသူအတွင်းမသင်္ကာကင်းမှုတွေတိုးလာနိုင်တဲ့အတွက်ရက်ကြီးအုပ်ချုပ်ရေးတချို့ဟာသူတို့ရဲ့လုံခြုံရေးစိုးရိမ်ပူပန်မှုတွေကြ
ကျွန်တော်တို့ရဲ့ဒီအခုနှစ်ရက်ညနေပိုင်းထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ရှာကုန်မြို့မှာနေစဉ်တည်ဆုံးသူဦးရေတိုးလာနေပြီးကြီးစုတုတ်တန်တခုထဲမှာတင်းနေစဉ်200ဝန်းကျင်လောက်တကြုံနေရတယ်လို့မြေသာတင်ကဟနိုင်ကွန်ညီမှုအတင်းကောင်းဆောင်ဦးမင်းတင်ကပြောပါရယ်။
Belo Bio Mano Madubia, Alonri Garo Sandide, Ari Purema, Winanigale, May Bene, Satuniare, the Nego Piamiave, Chizumaro, Nea Wunjin Lau Shimetinevia, Yabati, the Juyare Lu, Tuga Pio Biabare. Covenant didn't the day aligned with maybe my Chonduniare, Chinidi Bawin, Nayukuni, then the Chonduniare, Kake, Nebadalo, Mizimago, Tuga Agulu, Mubiobia Tavare. လက်ရှိမြေမှာတော့ဗျာအလူချင်းလူလက်ပစ္စည်းတွေနဲ့ကျွန်တော်တို့ရောင်းရမှာဒါပေမဲ့မနိုင်ဘူးဗျာဒီနေ့မနေ့ကအကျွေးကြံတာတွေဒီနေ့ဆက်ဖို့ပဲဗျာဒီနေ့လည်းအကျွေးကြံထက်ကြအောင်ပါပဲဗျာအဲ့လိုပဲကျွန်တော်ပြောပြလို့ရပါတယ်ဗျာကျွန်တော်ကတော့ဒီလိုရှိတယ်ဗျာဓမ္မတိကျကျွန်တော်တို့ဒီကွန်ပျူတာရှိပဲမြို့နယ်မှာကျမကြီးကဒီကန္တရကဒီနေ့လက်မှာထုတ်ပြီးတာကမနေ့စေနိုင်ဝဲဆက
Now the checker, she do then out there, Kajan, along here, I will charlo me about ya. Come on, leave it out, dancing out. Hello, me to the Kamale, don't Sangami or so on, Bavia. Hello, Chenoa Bavia, Lesro, along you Bonaga, not about ya, along you Bonaga, not about ya, hello you, Lonia, did it, Chenjara, Nakua, Takua, Isandra, Lemma, Toby, Manasa, Tima, Toby. ตุ๊ดตามมาจ้ะเราจรเราอ่ะไอ้หลูอะลองดั้นสีจองไอ้นึกว่าเราแจ้งจ๋าว่าเลยจ้ะไอ้จิตุตุ๊ดตามมาตะเมกก็อะลองบันละลองชื่อหน่อยเนี่ยเสียคันแม้จิเสียเราปู่ไปเนี่ยเนี่ยถ่าปู่คันแม้จิก็เราเราอธีมองสงคู่ถ้าโดไล่ได้อยู่ไอ้แม้ก็ญูเนี่ยควยกันมาดิแม้กูถ้าโดไล่ดาဖြစ်ๆด้วยมะเนี่ยอธิกูดิเจ๋งเนี่ยกูว่ามะเนี่ยเนี่ยโหตะเนี่ยเนี่ยบลูบลูပြောมาน่ะไม่รู้จ้ะอะลองเนี่ยเสร็จเลย အိုးဘူအိုင်းပိုရဲဝန်တန်းနေရတယ်မအိတ်ပဲနဲ့ဆိုချက်ထိုးနေရတယ်ဗျအဲ့တော့ဘယ်လောက်ဖြစ်သွားလဲဆိုကျွန်တော်တို့ဒီနေ့ကိုပြန်ပြချင်းခြေဥမှာပဲဟိုနှစ်ရာဝင်းမြင်အောင်ရှိနေခြင်းနေရညာဘက်ဒီဒီကြွားတယ်ဘာလို့လဲဆိုတော့နည်းနည်းလေးလိုက်ထိုးလိုက်တဲ့ခါမှာအသေးနေရသူတို့ပုံမှန်နေပင်ချနေကြလောင်းနေလဲရှိတယ်ခမ်းမာတွေကလောင်းနေကိစ္စပြီးသွားတဲ့ခါမှာအလောင်းတွေကိုကျွန်တော်ကားတွေ
ဒီလိုမျိုးရမယ်ကျွန်တော်ဒီမှာလေပုံနှံရဲ့လောင်းကမနေ့မိုးလင်းပြီးတော့ပြီးလိမ့်မယ်မဖြစ်ဘူးညဆုံးတဲ့အချိန်မှာဘာကြောင့်သူတို့ဆုံးတာဆိုတော့ပြောတွေ့ရနေပြအဲကျွန်တော်တို့အခုတင်နေတဲ့ဆယ်လောင်းမှာတလောင်းတော့ပဲသူတို့သားတို့ပြီးတယ်လို့ပြောတာပေါ့နော်ကျန်တဲ့သူတွေကတော့အောက်ဆီဂျင်ကျမယ်ဗျာတက်ရှိကျမယ်ဗျာအဲအောက်ဆီဂျင်ပိုက်တန်းလန်းနေနေဆုံးနေကြဗျာငကူလေးကရောက်လာဆေး
ဒီကစပြီးတော့ဖြစ်တဲ့အချိန်တိုင်းစပြီးစကန်ဝေးတော့ကျွန်တော်တို့လည်းမသိဘူးမတုံးတော့လားလားတုံးလို့မရတော့လားလားအမှန်ကတော့ကျွန်တော်တို့လည်းအဲ့လိုကြီးဖြစ်လာတော့ဆရာမလိုဘူးထင်နေဗျအခုလို့မျိုးတင်ဆောင်တော့များလာကဘာကြောင့်လို့ပြောလို့ရမလဲတင်ဆောင်တော့များလာများလာတော့ဟိုအဓိကစပြီးတော့ဖြစ်တဲ့အချိန်တိုင်းစပြီးစကန်ဝေးတော့ကျွန်တော်တို့ကဗျာစကန်ဝေးတော့ကဒီတော့ပြန်နေကိုချက်ချင်းထိနေဗျာစစ်လိုက်လ
ကျွန်တော်ကြံပြချင်တာအခုချိန်မှာအကောင်းဆုံးအဖြစ်နေပြီဗျာ။ဒါကြီးသာကြီးအရှင်ပေါ်စစ်တီထိနေနေရတယ်ဆင်းရဲစင်ရဲပေါ့နော်။တိုက်ဝိမှာပါပြဆက်လွတ်တဲ့ဟိုကကျွန်တော်နိုင်ငံဟိုနိုင်ငံရေးအနေထားကြောင့်ပေါ့ဗျာ။ဟိုလက်ရှိဟိုဘောက်ကွဲရေးကိစ္စတွေရောဘာလို့ညာရောရှုပ်နေတဲ့ခါကျတော့လူတွေကဟိုမလိုက်နာလည်းပါတယ်စကန်ဝေးရတွေးကြုံရအိမ်မှာပဲစေးတော့ပြီးတော့နေကြမယ်ဆိုတဲ့
ဒီမှာကောင်းနေပြီလေဒီကအဲဆိုပြီးဒါလေးချိန်ကတော့အောင်ပြေဝါဝါရှိဟိုဇမိုင်းကြီးဆိုင်အစားတို့မှန်စားဒီလိုပဲကျွန်တော်တို့ကိုဗစ်နဲ့အတူရှင်သွင်းနေထိုင်သွားမှာပဲဖြစ်တော့မယ်ဗျဟေဒီနိုင်ငံသမ္မတလုံခြုံရေးအခွင့်အရေးမှုနဲ့ပတ်သက်လို့ FBI ကအကူအညီစုံစမ်းထောက်လှမ်းပေးနေပါတယ်ဗီဒီယိုဖိုင်ကိုကြည့်အောင်ပါဇူလိုင်လ9ရက်ဗိုလ်ဒူးနေ့ကအသက် 53 နှစ်ရှိပြီဖြစ်တဲ့ဟေတီနိုင်ငံသမ္မတရှိုဘီနယ်မူအီစာပိုအော့ပရင့်စ်မြို့ရဲ့တောင်ကုန်းတွေပေါ်ကသူ့နေအိမ်မှာတနက်နဲ့ပြစ်ခတ်တပ်ဖြတ်ခံခဲ့ရပါတယ်သမ္မတလုံခြုံရေးနောက်ွယ်မှာဘသူရှိခဲ့လဲဆိုတာကူညီစုံစမ်းဖော်ထုတ်ဖို့ဟေတီအစိုးရကအမေရိကန်အစိုးရကိုတောင်းဆိုခဲ့ပါတယ်အမေရိကန်အစိုးရက FBI နဲ့အမိမြေလုံခြုံရေးဌာနအပါအဝင်အုပ်ချုပ်ရေးတရားရေးနဲ့အမျိုးသားလုံခြုံရေးကောင်စီကအဖွဲ့ဝင်တွေကိုဟေတီကိုဆေလွတ်ပေးခဲ့ပါတယ်။သမ္မတကိုလုံခြုံမှုနဲ့တန်တရားဖြစ်ဖွယ်ရှိသူတွေအနက်
အချို့ကအမေရိကန်စစ်တပ်ကလေ့ကျင့်ပေးခဲ့သူအချို့ပါဝင်နေတယ်လို့ဇူလိုင်လ15ရက်ကျန်းသာပရေးနေ့မှာပင်တဂွန်စစ်ဌာနချုပ်ကထုတ်ဖော်ပြောဆိုလိုက်ပါတယ်စစ်တပ်နဲ့အချက်အလက်တွေကိုလေ့လာသုံးသပ်မိသလောက်အခုစုံစမ်းစစ်ဆေးဖို့ဖမ်းဆီးထိန်းသိမ်းထားတဲ့ကိုလံဘီယာနိုင်ငံသားတွေအနက်အချို့ကကိုလံဘီယာစစ်တပ်မှာတာဝန်ထမ်းဆောင်နေတုန်းကအမေရိကန်နိုင်ငံရဲ့စစ်တပ်နှန်းတွေပညာရေးအစီအစဉ်တွေကိုတက်ရောက်ခဲ့ဘူးသူတွေဖြစ်တယ်ဆိုတာတွေ့ရတယ်လို့ပင်တဂွန်ရဲ့ပြောရေးဆိုခွင့်ရှိသူဒူပူမူဂျီကင်ဟော့ဖ်မန်ကဆိုပါတယ်လှုပ်ကြံမှုမှာအသက်ရှင်လွတ်မြောက်ခဲ့တဲ့ဟေဒီသမ္မတကရောဟာဖလော်ရီဒါမှာဆေးကုသမှုခံယူလျက်ရှိပြီးသူ့ရဲ့ပုံရိပ်တွေကိုလူမှုစာမျက်နှာပေါ်မှာဇူလိုင်လ15ရက်ကြာသပတေးနေ့ကတင်ထားခဲ့ပါတယ်အခုလိုတုံလုံး6ချားပွဲအချိန်မှာကျမကိုကူညီကယ်တင်ပေးတဲ့အမေရိကန်တပ်ဖွဲ့တွေကိုကျေးဇူးအထူးတင်ပါတယ်လို့အသက်48နှစ်ရှိပြီဖြစ်တဲ့သမ္မတကတော်မာတင်မိုအစ်ကသူမရဲ့ Twitter စာမျက်နှာမှာရေးသားခဲ့ပါတယ်။မကွေးတိုင်းနမောက်မြို့နယ်ကပြည်သူတွေကဒီကနေ့ဇူလိုင်18ရက်မနက်ပိုင်းမှာစပားဆိုင်ရင်ဆေးရနာရှင်ပြုတ်ကြရေးဆန္ဒပြခဲ့ကြပါတယ်။ရုပ်သံဖိုင်ကိုလည်းဖွင့်ပြကြင်ပါတယ်။MizzimaTV ကိုကြည့်ရှုခဲ့ကြတဲ့ပရိသတ်သူချင်းစီတန်းကိုကျေးဇူးအထူးပဲတင်ရှိပါရယ်မြန်မာပြည်တော်အလုံးမှာရှိကြတဲ့မိဘပြည်သူအားလုံး COVID-19 အနေနဲ့ကနေကုသကြပါစေဆိုပြီးဆုမွန်ကောင်းတောင်းလိုက်ရပါရယ်ကျွန်တော်တို့သတင်းရည်နဲ့အတူတူပြန်ဆောင်ကြပါမယ်